TV ရှင်းမှာထိုင်ပြမလို့ပဲမြစီမာ TV ရဲ့အစီအစဉ်တွေကိုကုန်ရှိရုံနဲ့မြစီမာ application ကနေတိုက်ရိုက်ကြည့်ရှုလို့ရနိုင်ပါပြီ။ထုတ်လွှင့်ပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါတယ်။ Audio Sync နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့မြစီမာ application ကိုအမြန်ဆုံးရယူလိုက်ပါ။မင်္ဂလာပါရှင်။မြစီမာ TV ရဲ့နောက်ဆုံးအသတင်းတွေကိုတင်ဆက်ပေးပါရမယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ခစ်စ်ပိုးလမ်းမစီမံရေးမှာဘဏ္ဍာရေးဆိုင်ရာစိန်ခေါ်မှုတွေအတွက်စနစ်ကောင်းရှိဖို့လိုတယ်လို့ဒေါက်ဆန်းစုကြည်ကဆွေးနွေးခဲ့ပါတယ်။ယူဇနာဦးရင်မျိုးတော်ကလည်းစူးလေအထိပြေးဆွဲနေတဲ့ YPS နံပါတ်၄ရင်လိုက်မှာကားအသစ်စီး30ကိုထပ်တိုးပြေးဆွဲနေပါတယ်။စတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းအားစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။ထမောင်းဆုံးသတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံကဆောင်ရွက်နေတဲ့ခစ်သစ်ပိုးလမ်းမစီမံကိန်းမူပေါင်အောက်မှာရေရှည်ဗန္ဓာရေးဆိုင်ရာအစီအစဉ်တွေဒေတာရင်းဗန္ဓာရေးဆိုင်ရာအနေရတွေအတွက်ကြိုတင်တည်ပြမဲ့စနစ်ကောင်းတရက်ထားရှိဖို့အရေးကြီးတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့တယ်လို့မြန်မာအစိုးရဘက်ကသတင်းထုတ်ပြန်ခဲ့ပါတယ်။ဧပြီလ28ရက်နေ့ကတရုတ်နိုင်ငံမှာပြုလုပ်ခဲ့တဲ့နိုင်ငံကောင်ဆောင်များအစိုးရအဖွဲ့အကြီးအကဲများနဲ့အစိုးရအဖွဲ့ကိုယ်စားလှယ်တွေတက်ရောက်ခဲ့ကြတယ်အဘခစ်တဲ့ပိုးလမ်းမကြီးစီမံကိန်းဆွေးနွေးပွဲမှာဒေါအောင်ဆန်းစုကြည်ကပြောဆိုဆွေးနွေးခဲ့တာလည်းဖြစ်ပါတယ်။ခစ်တဲ့ပိုးလမ်းမစီမံကိန်းကြောင့်အခြေခံအဆောက်အုံတွေတိုးတက်ကောင်းမွန်ပြီးကုန်သွယ်ရေးအပအဝင်စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေရှိလာပေမဲ့အခြေခံအဆောက်အုံစီမံကိန်းတွေအကောင့်ထဲပေါ်ရမှာဗန္ဓာရေးဆိုင်ရာစွန့်စားမှုတွေနဲ့စိန်ခေါ်မှုတွေရှိတာကိုသတိပြုမိတယ်လို့ဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်။စီမံကိန်းတွေကိုစတင်အကောင့်ထဲပေါ်ရာထက်ထိန်းသိမ်းရေးကိစ္စရပ်တွေမှာစိန်ခေါ်မှုပုံမကြီးမတာကိုသတိပြုဖို့လိုတယ်လို့လည်းသူကဆက်လက်ပြောဆိုဆွေးနွေးခဲ့ပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ဒီတရုတ်ပြည်ခီးစဉ်အတွင်းတရုတ်မြန်မာစီးပွားရေးစင်ကြံ 2019-2030 ဆိုင်ရာနားလည်မှုစာချုပ်လောမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနနဲ့တရုတ်စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနတို့ကြားစီးပွားရေးနဲ့ကုန်သွယ်ရေးပူးပေါင်းဆောင်ရွက်ဖို့၅နှစ်ဖွံ့ဖြိုးမှုအစီအစဉ်ရေးဆွဲရေးနားလည်မှုစာချုပ်လောတွေကိုလည်းလက်မှတ်ရေးထိုးခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ယူဇနာဦးရင်မျိုးတော်ကနေစူးလေအထိပြေးဆွဲနေတဲ့ YPS နံပါတ်၄ရင်လိုက်မှာကားအသစ်စီး30ကိုထပ်တိုးပြေးဆွဲနေပါတယ်။ကားစီးရေနေ့စဉ်85စီးနဲ့ပြေးဆွဲနေပေမဲ့လုံလောက်မှုမရှိတာကြောင့်ကုမ္ပဏီကဝယ်ယူထားတဲ့ကားအသစ်တွေကိုထပ်တိုးပြေးဆွဲပေးတာဖြစ်တယ်လို့ကုမ္ပဏီတာဝန်ရှိသူတွေကပြောပါတယ်။ဒီရင်လိုင်းကိုယူဇနာဦးရင်မြို့တော်တာဂေတာဒေါ်ပုံအစရှိတဲ့မြို့နယ်တွေကပြည်သူတွေကအဓိကထားစီးနေကြတာပါ။ဒီနေ့ကိုခီးတဲ့4000လောက်စီးလေးရှိတယ်လို့လည်းသိရပါဗျ။ဒီသတင်းကိုတော့တက်ကိုကရိုက်ကူးပေးပို့ထားတာပါ။စကိုင်းတိုင်းဒေသကြီးမုံရွာခရိုင်မှာဧပြီလအတွင်းရင်းစီကန်လန်းစီကန်အသိပညာပေးဟောပြောပွဲတွေပြုလုပ်ရင်း One Stop Service အနေနဲ့ဆိုင်ကယ်ရင်မောင်းလိုင်စင်1000ကျော်ကိုပြုလုပ်ပေးနိုင်ခဲ့တယ်လို့တိုင်းဒေသကြီးကုံလန်းပို့ဆောင်ရေးညွှန်ကြားရေးမှူးဦးစည်းဌာနတိုင်းဦးစည်းမှုကနေပြောပါတယ်။သတင်းပြည်စုံကိုဖုံးနိုင်ပြောကတင်ဆက်ပေးသွားမှာပါ။ယခုနှစ်မက်စလာကစတင်ပြီးမွန်ဝါခရိုင်တွင်းမှာရင်းစီကန်လက်စီကန်အသိပညာပြီးဟောပြောတာတွေပြုလုပ်ရင်းစံငယ်ရင်မောင်းလိုက်စင်တွေကိုပြုလုပ်ပေးနေတာပါ။မြို့ပေါ်ရက်ွက်တွေနဲ့နေတွေအထိပါကွင်းစင်ပြီးစံငယ်ရင်မောင်းလိုက်စင်တွေကိုတပါးလေးပြုလုပ်ပေးနေတာလည်းဖြစ်ပါတယ်။ဟုတ်ဆိုကျွန်တော်တို့ဒီဒီပြည်လာပါတော့ဒီပြည်လာမှာဆိုလို့ရှိရင်ကျွန်တော်တို့လည်းကိုယ်စင်ဆောင်ရွက်ခဲ့တာအဲစုပေါင်းရက်ွက်အဲရက်ွက်စေရက်ွက်စတဲ့ရက်ွက်လို့ဖြစ်ပါတယ်။မွာခရိုင်အတွက်ရေစီကန်လက်စီကန်အသိပညာပြီးဟောပြောပွဲတွေကိုတိုင်းနေတိုင်းကုံလန်းပို့ဆောင်ရင်းညွှန်ကြားရေးမှူးဦးစည်းဌာနမောရရက်ဘက်ဖွဲ့စည်းတချို့နဲ့အမှတ်112ရင်းနှင်းရက်တက်ဘက်စုမှုမောရတို့ကပူးပေါင်းလှုပ်ဆောင်ပေးနေတာလည်းဖြစ်ပါတယ်။ဟောပြောပွဲတွေမှာစံငယ်ရင်မောင်းလိုက်စင်တွေမလျှောက်ထားဖြစ်သူတွေအနေနဲ့ဟောပြောပွဲပြုလုပ်တဲ့ရက်ွက်တွေထိလာရောက်လျှောက်ထားနိုင်တယ်လို့ချင်းတွန်းအာမန်ကွန်ရဲ့အရက်ဘက်ဖွဲ့စည်းကတာဝန်ရှိသူတူကပြောပါတယ်။ကျွန်တော်တို့ပြီးခဲ့တဲ့ရက်ွက်တွေတည်းရပါဗျာ။ကြံခဲ့တဲ့လူတွေကလည်းလိုင်စင်လှုပ်ချင်လို့စံငယ်စည်းလိုင်စင်လိုအပ်ချက်ကြောင့်လှုပ်ချင်သဘောဆိုတော့ကျွန်တော်တို့ကြံတဲ့6ရက်ွက်ကိုလည်းလာရောက်ပြီးတော့လုပ်နိုင်ပါတယ်။ဘဝမျိုးဟာစံငယ်မျိုးတော့တခုဖြစ်တဲ့အတွက်ညီစီကန်လက်စီကန်အသိပညာတိုးပွားသည်ကိုစံငယ်မောင်းနေသူတွေအနေနဲ့စံငယ်မောင်းလိုက်တဲ့ရရှိသူကိုအစတဲ့ရွေးချက်တွေနဲ့အဟောပြောပွဲတွေပြုလုပ်ပေးနေတာလို့သိရပါတယ်။မောင်မျိုးမှာ2014ခုနှစ်ကစတင်ပြီးရင်းစီကန်လက်စီကန်အသိပညာပေးဟောပြောတာတွေကိုအရက်ဘက်ဖွဲ့စည်းအမျိုးမျိုးကစတင်ပြုလုပ်ခဲ့ပြီးမြေအခုချိန်တည်းတော့ရင်းစီကန်လက်စီကန်လိုက်နာမှုကအနည်းပါးနေပါသေးတယ်။တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့တိုင်းစင်အစည်းအဝေးတွေပြုလုပ်ပြီးရင်းစီကန်လက်စီကန်မလိုက်နာသေးသူတွေကိုအရေးယူဆောင်ရွက်တာတွေပြုလုပ်ခဲ့ပြီးမြေလည်းအောင်မြင်မှုအနည်းငယ်သာရှိခဲ့ပါတယ်။ကျွန်တော်သတင်းတော့ပုံနေပါ
ခရင်300ဆန်ရန်ကုန်အထုကုဆေးရုံတည်ကြီးကိုအခုလာမဲ့မေလ1ရက်နေ့မှာစတင်တိစောက်သွားမယ်လို့သိရပါဗျ။သတင်းပြေဆောင်ကတော့ဆက်လက်ကြည့်ရှုလိုက်အောင်ပါရှင်။အဲ့ဒီရန်ကုန်အထုကုဆေးရုံတည်ကြီးကိုပြည်လန်းနဲ့မင်းရဲကျော်စွာလမ်းတော်မှာတိစောက်သွားမှာဖြစ်ပြီးတိစောက်ပြီးကြီးသွားပါကရန်ကုန်ပြည်သူဆေးရုံကြီးကနှလုံးရောဂါကုသရေးဌာနနှလုံးခွဲစိတ်ကုသရေးဌာနအုံနောက်နဲ့အာယုံကျော်ကုသရေးဌာနအုံနောက်နဲ့အာယုံကျော်ခွဲစိတ်ကုသရေးဌာနတွေကိုပြောင်းရွှေ့ကုသသွားမယ်လို့သိရပါဗျ။အဲ့တော့နိုင်ငံတကာအဆင့်တီအောင်ဆိုရင်ဒီဇိုင်းရအစားပေါ့နော်နိုင်ငံတကာအဆင့်ရှိတဲ့ကုမ္ပဏီတွေကထုတ်လုပ်တဲ့ဒီဇိုင်းဖြစ်အောင်လုပ်ကြိုးစားခဲ့ပါတယ်။အထွေးမှာလည်းကျွန်တော်တို့ကလူနာရီအနေနဲ့လည်းပေါ့နော်ထိရောက်ကုသတဲ့အခါမှာနိုင်ငံတကာအဆင့်ဖြစ်အောင်ကျန်တော့ဒီရတဲ့ကျွန်တော်ဆေးရုံလေးဆိုပြီးဟောတိုက်ပြီးအများစုတွေကဒီမှာဆိုရင်တော့ကျွန်တော်တို့က၄ရောက်တစ်ခန်းလောက်နော်၄ရောက်နဲ့တည်းဆိုပြီးချိုးဆိုရင်၄ရောက်တစ်ခန်းလေးဖြစ်အောင်အဲ့ဒီရန်ကုန်အထုကုဆေးရုံတည်ကြီးဆောက်လုပ်ခြင်းပနက်တော်တင်မင်္ဂလာအခမ်းအနားကိုဆေးရုံဆောက်လုပ်မယ့်မြင်းနေရာမှာဧပြီလ28ရက်နေ့မနက်ကပြုလုပ်ခဲ့ပြီးအဲ့လိုပြောခဲ့တာလည်းဖြစ်ပါတယ်။ဂျပန်အစိုးရဘက်ကဆေးရုံဆောက်လုပ်ဖို့အတွက်ဂျပန်ယန် 8.661 ဘီလီယံနဲ့ဆေးဘက်ဆိုင်ရာပစ္စည်းကိရိယာအချို့ကိုလူရန်သွားမယ်လို့လည်းသိရပါတယ်။ရစမကျေပမာနာအချိမာရကြမှာတို့နောက်ဆုံးပါတော့ဂျပန်နိုင်ငံအစိုးရအနေနဲ့ဒီခုနှစ်ထပ်အဆောင်ကိုတော့ဒီဆောင်ကိုသူဆောင်ဝင်လက်ကလာလိုအပ်တဲ့ဆေးဥပဒေစီကရီယာတချို့ထည့်သွင်းပါဂျပန်နိုင်ငံအစိုးရအနေနဲ့တို့ဂျပန်နိုင်ငံတူတူကလည်းခုနိုင်ငံတို့ကိုသူလိုအပ်နေတဲ့ဆေးဥပဒေတွေကြောင့်တို့ရဲ့ရန်ပုံငွေတွေပေါ့နိုင်ငံတော်အစိုးရအနေနဲ့တူတူပြီးတော့ထည့်ဝင်ပြီးဆောင်လုပ်မှာဖြစ်ပါတယ်ကြောင့်ရန်ပုံငွေပမာဏအနေနဲ့ကတော့တို့ဇာတ်ရင်းဝင်ကြီးတို့ဂျပန်နိုင်ငံကြီးတို့သွားသွားပြီးဂျပန်နိုင်ငံဘက်ကတော့ဘီလီယံနဲ့ဆိုရင်တော့1.41ဘီလီယံတို့မန္တလေးနဲ့တက်မှတ်မယ်ဆိုတော့ကိုယ့်ရဲ့ဒုတိယကျက်လာလို့ရှိပါတော့။ကျွန်တော်တို့မြန်မာနိုင်ငံအစိုးရအနေနဲ့တော့ကျန်40ဘီလီယံတော့ဘီလီယံ40လောက်ဒီ40ချောင်းတော့အဲ့လောက်ကိုထည့်ဝင်ပြီးဆေးရုံတည်ဆောက်ရေးကာလကိုနှစ်နှစ်တာတက်မှတ်ထားပြီး2022ခုနှစ်မှာပြီးစီးဖို့အတွက်ခန့်မှန်းထားတယ်လို့လည်းသိရပါဗျ။အမှုပညာသတင်းနေပတ်မှာတော့ပြုံးရွှေရင်ပြောရလာစကားအတွက်ပရိသတ်တွေနဲ့တွေ့ဆုံပွဲကိုဧပြီလ28ရက်နေ့ကရန်ကုန်မြို့တမရရုပ်ရှင်ရုံမှာပြုလုပ်ခဲ့ပြီးသရုပ်ဆောင်နေတို့ဟာပရိသတ်တွေကိုလက်မှတ်ရေးထိုးပေးခြင်းအမှတ်တရဓာတ်ပုံရပ်ကူးပေးခြင်းတွေကိုပြုလုပ်ပေးခဲ့ပါဗျ။ပြောတာပေါ့တဲ့ပြောရင်ပြောတာမှဟိုဘက်ကန်းတော့လုံးနေတယ်ပြောပါလေလို့ဟာသာဒရမာဇကာတကာဖြစ်တဲ့ပြုံးရွှေရီပြောရလာဇကာအတွက်ပြည်သက်တွေနဲ့တွေ့ဆုံပွဲကိုဧပြီလ29ရက်နေ့ကရန်ကုန်မြို့တမရရုပ်ရှင်ရုံမှာပြုလုပ်ခဲ့ပြီးတရုတ်ဆောင်နေတို့ဟာပြည်သက်တွေနဲ့လက်မှတ်ရေးထိုးပေးခြင်းမတ်တရားတပ်ပေါ်ရဲ့ကူးခြင်းတွေကိုပြုလုပ်ပေးခဲ့ပါတယ်ဒီတိုင်းတော့ရှိရချင်ပရိသတ်တွေလိုမျိုးပဲဒီအတူတူပြေဆုံးပြီးတော့ဆက်ပြီးတော့လည်းလည်းပဲထောက်ပေးနေကြတော့နော်ဒါပုံမှန်လုပ်တည်လို့ရှိတော့ဒါပိုလူရှင်းနေတဲ့ဒါလုပ်နေကြတယ်အဲ့လိုမျိုးပရိသတ်တွေတွေ့ဆုံးတဲ့အချိန်တွေချင်းတော့လည်းလည်းပြေဆုံးနေတယ်ဘာလို့ဒါရဲ့အဲ့ဒီကနေပတ်သက်ပြီးတော့လည်းဒီပြုံးရွှေရင်ပြောရလာစကားမှာတရုတ်ဆောင်နေတို့ကြကြော်ဖို့ရွှေမော်ရည်နဲ့အင်းမြတ်သူတို့အဓိကပါဝင်တရုတ်ဆောင်ထားပြီးဝိတုကိုအကြည့်ရောရေးသားထားတာလည်းဖြစ်ပါတယ်ဒီနေ့ပွဲရမှာတော့ Facebook မှာပြုံးရွှေရင်ပြောရလာ page မှာမတင်ထားတဲ့အဲ့ဒါလေးပြုလို့ပေါ့နော်ကိုနေတို့လည်းလာပဲဆိုတော့ဆက်ပြီးပွဲလည်းဝင်ကြည့်ပြီးပဲဆိုတော့လာကြတာပါအကြောင်းကတော့အများကြီးပဲပေါ့နော်ပြောကိုနေတို့ကဆိုရင်တော့အများကြီးကြည့်တယ်တော့ပါအများကောင်းတယ်လို့ပြောကြတာပါပြောရွှေရင်ပြောရလာစကားမှာမြမဇသပင်အကအလဇသပင်ပညာတယ်ရရဲ့ဘဝခန်းစားချက်အချို့ကိုလည်းတွေ့မြင်နိုင်မှာဖြစ်ပြီးတရုတ်ဆောင်နေတို့ကိုလည်းဇသပင်ပညာတယ်တယောက်အနေနဲ့တွေ့မြင်ကြရမှာဖြစ်ပါတယ်ပြောရွှေရင်ပြောရလာစကားကိုဧပြီလ25ရက်နေ့ကစတင်ယုံတင်ပြသခဲ့တာဖြစ်ပြီးလက်ရှိမှာလည်းယုံတင်ပြသလျက်ရှိနေပါတယ်ဒီဘက်မှာတော့ဘာစီလိုနာအသင်းဟာအိမ်ကွင်းမှာလီဗန်တေးကိုဒုတိယပိုင်းလူစားထိုးဝင်လာတဲ့လီရိုနယ်မက်ဆီရဲ့တလုံးနဲ့သောဂိုးနဲ့အနိုင်ရပြီးရာသီကုန်ဆုံးမှု၃ပွဲလိုမှာပဲ 2018-2019 ရာသီလာလီဂါအမှတ်ပေးချန်ပီယံဆုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ဗုဒ္ဓဦးနေ့မှာလီဗာပူးနဲ့ချန်ပီယံလိစီမီဖိုင်နယ်ပထမအကြော့ကစားဖို့ရှိတာကြောင့်မက်ဆီဟာပွဲထွက်လူစင်းမှာတော့အရန်အနေနဲ့ပဲရှိနေခဲ့ပါတယ်။ဘာစီလိုနာတို့ပထမပိုင်းမှာဂိုးမရခဲ့လို့ဒုတိယပိုင်းမှာတော့လီးပြဘယ်ဘာဒီကကော်တင်ဟိုအစားအာဂျင်တီးနားတိုက်စင်မှုမက်ဆီကိုလူစားဝင်ကစားစေခဲ့ပါတယ်။မက်ဆီဟာပွဲချိန်62မိနစ်မှာဗီဒယ်ဖန်တီးပေးထားမှုကိုဂိုးအဖြစ်ပြောင်းလဲပေးခဲ့ပါတယ်။ဒီဂိုးဟာမက်ဆီအတွက်
ဒီရသည့်လာလီဂါပြိုင်ပွဲမှာ34ဂိုးမြောက်ဖြစ်ခဲ့သလိုလူစားဝင်ပြီးတွင်းယူခဲ့တဲ့24ဂိုးမြောက်လာလီဂါတွင်းဂိုးလည်းဖြစ်ခဲ့ပါတယ်။ဒါပြင်မက်ဆီဟာဘာစီလိုနာအသင်းနဲ့လာလီဂါဆူပလာ10ချိန်မြောက်စွတ်ကူးရယူတဲ့ပထမအဆုံးကစားသမားလည်းဖြစ်လာခဲ့ပါတယ်။ဘာစီလိုနာအသင်းဟာမေလ25ရက်ဘီယင်ဖလာဘိုလူပွဲမှာဗလင်စီယာအသင်းနဲ့ရင်ဆိုင်ရအောင်မှလည်းဖြစ်ပါတယ်။နောက်ထပ်အားကစားသတင်းပုဒ်ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးခြင်းပါတယ်။ရန်အသင်းဟာပြင်သစ်ဖလာဘိုလူပွဲမှာ PSG ကိုပန်နတီအဆုံးအဖြတ်မှာနိုင်ရခဲ့ပြီး1982ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဒီဆုဖလာကိုပြန်လည်ဆုတ်ခွနိုင်ခဲ့ပါတယ်။ပြီးခဲ့တဲ့၄နှစ်ဆက်တိုက်ပြင်သစ်ဖလာဆုတ်ခွခဲ့တဲ့ League One Champion PSG ဟာဒန်နီအယ်ဘတ်နေမာတို့ရဲ့ Twin Goal တွေနဲ့ပွဲကိုဥဆောင်ခဲ့ပါတယ်။ဒါပေမဲ့ပွဲလှည့်ပြောင်းဖြစ်တဲ့ကင်မေဘေရဲ့ပွဲချိန်မိနစ်40မှာကိုကိုကို Twin Goal နဲ့မဆာရဲ့ခေါင်းတိုက် Goal တွေကြောင့်တစ်ဖက်2ဂိုးစီတည်ရဖြစ်သွားခဲ့ပြီးအချိန်ပိုအထိဆက်ကစားခဲ့ရပါတယ်။ဒါပြင်အချိန်ပိုမှာအမ်ဘာပေဟာဆိုးရွားတဲ့ပြစ်ဒဏ်ကျူးလွန်မှုကြောင့်အနီးကပ်နဲ့ထုတ်ခံရပြီးပန်နတီအဆုံးဖြတ်မှာလဲခရစ်စတိုဘာယင်ကောင်ကူဟာပန်နတီကန်နာမှာလွဲချော်ခဲ့ပါတယ်။တစ်ဖက်မှာတော့ရန်အသင်းကပန်နတီအားလုံးဝင်ခဲ့တာကြောင့်အသင်းသမိုင်းမှာပြင်သစ်ဖလား3ချိန်မြောက်ဆုတ်ခူးသွားခဲ့ရပဲဖြစ်ပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့အမေရိကန်နိုင်ငံမှာအေဂျင့်မာရီယာဘူတီနာကိုထောင်ချတာဟာထင်အားဆိုင်တဲ့လှုပ်ရွက်ဖြစ်တယ်လို့ရုရှားသမ္မတဗလာဒီမာပူတင်ကဧပြီလ29ရက်နေ့မှာရှုံချပြောဆိုရင်မျိုးသမီးအေဂျင့်တဦးဖြစ်တဲ့မာရီယာကိုထောင်ချတာဘာကြောင့်ဆိုတာနားမလည်ဘူးလို့ဖြည့်ဆွတ်ပြောဆိုသွားပါတယ်။သူ့ကိုဆွဆွဲစရာကျွန်တော်မှဘာမှလက်စုပ်လက်ကင်ရှိတာမဟုတ်ဘူး။ဒါပေမဲ့အခုကိစ္စရဲ့ဟာပေါ့သေးသေးသဘောထားလို့တော့မရဘူး။သူ့ကိုထောင်ဒဏ်18လချမှတ်ထားတာဖြစ်တယ်လို့ပေကျင်းမှာကျင်းပတဲ့ရဲဝန်းနဲ့လမ်းမအစည်းအဝေးပြင်ပမှာသတင်းတောက်တွေကိုပူတင်ကပြောပါတယ်။မာရီယာဟာပြည်ပအစိုးရတရက်အတွက်အေဂျင့်အဖြစ်လှုပ်ဝက်ပူပေါင်းကြံစီမှုလှုပ်ဆောင်တဲ့ပြစ်မှုနဲ့ဝါရှင်တန်တရားရုံးတရုံးကဧပြီလ26ရက်နေ့မှာပြစ်ဒဏ်ချမှတ်လိုက်တာလည်းဖြစ်ပါတယ်။အမေရိကန်နိုင်ငံရေးမှာရုရှားရဲ့ဂျာဝင်ဆက်ဖက်မှုနဲ့ပတ်သက်ပြီး၃နှစ်တာစုံစမ်းစစ်ဆေးမှုမှာရုရှားတအုပ်ကိုဖမ်းဆီးပြီးအပြစ်ပေးတာဟာဒါပထမအဦးဆုံးလည်းဖြစ်ပါတယ်။အသက်30နှစ်ရှိပြီဖြစ်တဲ့မာရီယာရုရှားလက်နက်အခွင့်အရေးလှုပ်ရှားတဲ့အဖွဲ့ငယ်လေးကခေါင်းဆောင်ဖြစ်ပြီးကိုယ့်ရဲ့ပုံမိုကျယ်ပြန့်ဖို့အမေရိကန်ကအမျိုးသားရိုင်ဖယ်အသင်းနဲ့ချိတ်ဆက်မှုလှုပ်ဆောင်ထားတာဖြစ်ပါတယ်။အမေရိကန်ပြည်အောင်စုကကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့ဂျူးဖျားရှိခိုးကျောင်းတကြောင်မှာဧပြီလ29ရက်နေ့ကတနသမားတယောက်ကဝင်ရောက်ပြစ်ခတ်မှုကြောင့်မျိုးသမီးတဦးသေဆုံးပြီးအခြား3ဦးထိခိုက်ဒဏ်ရာတွေရသွားတယ်လို့ရဲတပ်ဖွဲ့ကပြောပါရယ်စန်ဒီရီကိုမြို့မြောက်ဖက်ပိုဝင်းမြို့မှာဖြစ်ခဲ့တယ်အဲ့ဒီတိုက်ခိုက်မှုဖြစ်ပြီးနောက်ပိုင်းအသက်19နှစ်အရွယ်တနသမားအမျိုးသားကိုဖမ်းဆီးထိန်းသိမ်းထားတယ်လို့ဆိုပါရယ်အဲ့ဒီနေ့ကဂျူးဖျားကျောင်းမှာဘာသာရေးအခမ်းအနားတစ်ခုကိုကျင်းပနေချိန်မှာတနသမားကဝင်ရောက်ပြစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါရယ်တနသမားအခုလိုဘာကြောင့်ပြစ်ခဲ့ရသလဲဆိုတာကိုတော့ရဲတွေဘက်ကထုတ်ပြန်ထားခြင်းမရှိပါဘူး။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့ဒါဟာအမုန်းတရားကြောင့်ကျူးလွန်တဲ့တိုက်ခိုက်မှုတစ်ခုဖြစ်ပုံရတယ်လို့ဆိုပါရယ်။ဒါပြီးခဲ့တဲ့6လအကြာတုန်းကပင့်ပါကမြို့ဂျူးဖျားကျောင်းတစ်ကျောင်းမှာအခုလိုတနက်ပြစ်ခတ်မှုတစ်ခုဖြစ်ခဲ့ပြီးလူ12ဦးသေဆုံးခဲ့တဲ့ဖြစ်စဉ်နောက်ပိုင်းထပ်မံပေါ်ပေါက်လာတဲ့တနက်ပြစ်ခတ်မှုတစ်ခုလည်းဖြစ်ပါရယ်။နိုင်ငံမှာမျိုးသုံးလူနီးပါးဖြစ်နေတဲ့ရှားပါတော်ဝင်လိတ်တွေကိုထိမ့်သိမ့်နိုင်ဖို့ကမ္ဘောဒီးယားတောင်ဝင်ရှိသူတွေအထောက်ကျိုးပန်းနေလျက်ရှိပြီးအခုခါမှာလည်းတော်ဝင်လိတ်ကောင်ရင်20ကိုမြစ်ထဲလွှတ်ပေးတဲ့အခမ်းအနားတစ်ခုကိုပြုလုပ်ခဲ့ပါတယ်။တော်ဝင်လိတ်တွေကတော့အဲ့ဒီနိုင်ငံမှာမျိုးသုံးပြောက်ွယ်လူနီးပါးတိရစ္ဆာန်မျိုးစိတ်တွေထဲမှာပါဝင်နေပြီးလိတ်သားနဲ့လိတ်ဥအတွက်အမဲလိုက်ခံရတာတွေတရားမဝင်ရောက်ချခံရတာတွေနဲ့တရားမဝင်တဲတူတာတွေစတဲ့အန္တရာယ်တွေနဲ့ကြုံတွေ့နေရလျက်ရှိပါတယ်။ပြီးခဲ့တဲ့ဧပြီလ26ရက်နေ့ကတော်ဝင်လိတ်အကောင်ကြီး20ကိုကမ္ဘောဒီးယားမြစ်ဒစင်းရဲ့ဝေးလံတဲ့အပိုင်းတနေရာမှာလွှတ်ပေးခဲ့တာလည်းဖြစ်ပါတယ်။တော်ဝင်လိတ်တွေကိုဖရဲဒီဟာနုပြည်နယ်အနောက်တောင်ပိုင်းစရီအမ်ဘယ်မြစ်တဲလွှတ်ပေးခဲ့တာပါ။အခုလိုလိတ်ကောင်ကြီး20ကိုမြစ်ထဲလွှတ်ပေးလိုက်ခြင်းအပြင်ရှားပါတော်ဝင်လိတ်အကောင်ကြီးတိုးပွားလာမယ်လို့တိရိစ္ဆာန်ထိမ့်သိမ်းဆောက်ရှောက်သူတွေကမျှော်လင့်နေလျက်ရှိပါတယ်။အခုသတင်းပတ်အတွင်းရဝုန်းနဲ့ပိုလန်မှစီမံကိန်းညီလာခံတစ်ခုအတွင်းမှာကန်ဒေါ်လာ64ဘီလီယံတန်ကြေးရှိတဲ့သဘောတူညီချက်တွေကိုလက်မှတ်ရေးထိုးနိုင်ခဲ့တယ်လို့တရုတ်သမ္မတရှီကျင်းပင်ကဧပြီလ29ရက်နေ့မှာထုတ်ဖော်ကြေညာလိုက်ပါတယ်။တရုတ်ရဲ့အဲ့ဒီတကဘာလုံးဆိုင်ရာအခြေခံအဆောက်အုံပရိုဂရမ်မှာနိုင်ငံအများပြားထပ်မံပူးပေါင်းပါဝင်လာမှာဖြစ်တယ်လို့လည်းသူကပြောဆိုလိုက်ပါတယ်။ဘရီစီမံကိန်း project ဟာဆိုရင်ပါဝင်လှုပ်ဆောင်သူတွေအားလုံးအတွက်ရေရှည်ဖွံ့ဖြိုးတိုးတက်မှုတွေအခိုင်အမာရရှိစေမှာဖြစ်တယ်လို့တရုတ်သမ္မတကပြောဆိုလိုက်ရင်းနဲ့ထွက်ပေါ်နေတဲ့တန်တရားတွေကိုရောပွားတော့အောင်ကြိုးပမ်းခဲ့ပါသေးတယ်။ပေကျင်းမြို့မှာကျင်းပခဲ့တဲ့အဲ့ဒီ3ရက်တာ forum မှာတရုတ်သမ္မတနဲ့ကမ္ဘာနိုင်ငံခေါင်းဆောင်38ဦးတို့တက်ရောက်ခဲ့ကြပြီးဒီခေတ်သစ်ပိုလန်မှာစီမံကိန်း project တွေဟာသဘာဝပတ်ဝန်းကျင်ပေါ်ထောက်ကူပြီးဗန္နာရေးအရာလဲရေရှည်ခိုင်မာမှုရှိဖို့ဂရုပြုသွားခဲ့ကြပါတယ်။
ိုကျိုးစည်းဘွားကာကွယ်ရေးဝါဒကိုစန့်ကျင်ပြီးပွင့်လင်းမြင်သာမှုရှိစွာနဲ့ဒီရဝုန်းနဲ့ပိုးလမ်းမစီမံကိန်းကိုလှုပ်ဆောင်မှာဖြစ်တယ်လို့တရုတ်သံတမန်ကပြောဆိုသွားခဲ့ပါတယ်။မြစီမတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့အစီအစဉ်ကောင်းတွေကိုစောင့်မျှော်ကြည့်ရှုအားပေးပါအောင်။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။ကျမကတော့ဖူးဤနွယ်ပါ။